အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ဗီဒီယိုမှာတော့ကျွန်တော်ဒီမှာ filter နဲ့ adjustment အကြောင်းပြောမယ် adjustment တနည်းအားဖြင့်ကျွန်တော်တို့ဗီဒီယိုတွေကို color grade လုပ်တဲ့နည်းဖြစ်ပါတယ်ဒီ filter နဲ့ adjust ကိုသုံးပြီးကျွန်တော်ကဗီဒီယိုတွေကို color grade လုပ်ကြတာဖြစ်တယ်ပေါ့နော်ဒီ CapCut မှာပေါ့နော်အရင်ဆုံး filter နှိပ်ပါမယ် filter ထဲမှာဆိုရင်တွေ့တဲ့အတိုင်းဒါတွေဒီကျွန်တော်တို့ဒီဗီဒီယိုရဲ့ color တွေကိုဘယ်လိုပြောင်းမှာလဲဆိုတာဖြစ်ပါတယ်အဲဒီမှာ pro တွေများတယ်ပေါ့နော်ဒါပေမဲ့ဒီထဲမှာထားပါတော့ကျွန်တော်ဒီကောင်သုံးကြည့်မယ်နော်ဒါပေမဲ့ဒီကောင်က feature live style ရဲ့ဒါပါအများကြီးရှိသေးတယ်နော် okay ဒါရဲ့ဒီကောင် pro feature ကြီးရတယ်လား pro feature ဆိုကျွန်တော်မသုံးတာပဲကောင်းတယ်နော်မသုံးချင်ဘူးဆိုရင်ဒီကောင်လေးပြန်ထုတ်လိုက်ရင်ရတယ်ခုနကကျွန်တော်သုံးထားတယ်အခုမသုံးတော့ဆိုဒီကောင်လေးကိုပြန်နှိပ်လိုက်နော်အဲ့ဒါဆိုမသုံးတော့နော် okay ဒီမှာ Oppenheimer ရဲ့မှာဟို Oppenheimer color grade ပေါ့နော် Oppenheimer ထဲမှာဒီလို color grade နဲ့သုံးကြတယ်ဟုတ်မဟုတ်တော့ကျွန်တော်လည်းသိချာမသိဘူးနော် okay ပြီးရင်ကျွန်တော်ဒီမှာပြီးရင်ဒီမှာဒါကကျွန်တော်ဒီအတိုးချက်เนาะဒီကောင်အတိုးချက်ဒီကောင်နဲသလိုနဲနေမယ်အများသလိုစိမ့်လာမယ်ပေါ့เนาะဒါကိုကြတဲ့လောက်လောက်တယ်ပြီးရင်အမှန်ချင်းနှိပ်တယ်ပြီးရင်ကိုဒီကောင်ကလေယာတစ်ခုအနေနဲ့တက်လာတာเนาะကောင်နေရာတစ်ခုအနေနဲ့တက်လာတယ်အဲ့လေယာကိုတိုးခြင်းနဲ့ဆိုရင်တိုးလို့ရတယ်ရွှေ့ခြင်းနဲ့ဆိုလည်းရွှေ့လို့ရတယ်ဟိုဒီလောက်ပဲထားခြင်းနဲ့လောက်ထားလို့ရတယ်ဒီဘက်မှာဆိုဒီကပုံမှန်ဒါကကျွန်တော်အဲ့လေယာပုံစံဖြစ်သွားပြီเนาะဒီကောင်ကCapCutမှာတော့လေယာနဲ့ပဲလုပ်တာပေါ့เนาะ okay အဲ့ဒီမှာဒီကောင်းထည့်ပြီးသွားတော့ဒီလားဒီမှာ filter ပြီးဒီမှာ adjust ကဒီဘက်မှာတော့ပါလာတယ်အဲ့လိုအဲ့ဟာဘယ်ဥစ္စာလဲဆိုဒီဘက်လေးပြန်ထွက်လိုက်ဒီမှာဒီကောင်းပဲ adjust ကဒီဥစ္စာပဲအတူတူပဲเนาะ filter နဲ့ adjust ဒီပုံစံချင်းတူနေလို့ပြောချင်တာအဲ့ကကြတော့ခုနကတော့ကျွန်တော် filter ထည့်ခဲ့တယ် adjust တွေလုပ်ခဲ့တဲ့ဟာတွေဒီပုံမှန်နေရာရောက်သွားတဲ့နေရာကြတော့ဒီမှာဘာမှမတွေ့ရတော့ပြန်ဘူးတွေ့လားအဲ့ကြတော့ပြန်ပြောင်းနေတယ်ဆို filter ကိုပြန်နှိပ်ရတယ်အဲ့ဒါမှသူ filter ကဒီမှာ adjust ကဒီမှာ layer ပေါ်လာတာเนาะမဟုတ်ချက်ခတ်သွားမှာလीเนาะ okay ဒီကောင်ကိုကျွန်တော်ပြန်နှိပ်တယ်ပြီးရင်ကျွန်တော်ဒီကိုထက်လိုက်တဲ့ filter ပေါ့เนาะကို filter ကို adjustment ပြန်လုပ်ချင်တယ်အတိုး shot လုပ်ချင်တယ်ဆိုဒီမှာပြန်ရွေးချင်တယ်ဆိုဒီဥစ္စာပြန်ရွှေ့ style နဲ့မှာကျွန်တော်သွားကြည့်မယ် style နဲ့ကကျွန်တော်နည်းနည်းလေးပိုကြိုက်မယ်ဟာရှားကြည့်မယ်ပေါ့เนาะ cool တွေက okay ဒီကောင်သုံးကြည့်မယ်เนาะကောင်တစ်ချက်နှိပ်တယ်ဒီမှာเนาะအရောင်အဲ့လိုဖြစ်သွားပြီဒီကောင်ကပုံမှန်အတိုင်းဒီကောင်ကအဲ့ဒါထည့်လိုက်တာပေါ့เนาะရုပ်တော့လည်းပေါက်သွားတယ်เนาะဘယ်လိုလဲမသိချေ okay အဲ့လိုမျိုးလေးတွေပါတစ်ချက်နှိပ်တယ်ပြီးရင် adjust နှိပ်တယ်เนาะမကြိုက်ဘူးဆိုပြန်ဖြုတ်တယ်เนาะ okay နောက်တစ်ခုကကျွန်တော်ဒီကောင်ကဒါကိုဒီကောင်ကဘယ်လိုပြောမလဲဒီကောင်ရဲ့မှာ preset တွေ template တွေကိုကျွန်တော်တို့ကသုံးပြီးတော့CapCut ရဲ့မှာ template တွေသုံးပြီးတော့ကျွန်တော်တို့ကဒီ color တွေကိုသွားရွေးတာပြောရမှာเนาะဒါ color grade လုပ်နေရမဟုတ်သေးဘူးသွားရွေးတာ color grade လုပ်တာကြာကျွန်တော်ဒီ adjust ဆိုတဲ့ဟာမှာ color grade လုပ်တာပေါ့เนาะဒီကောင်ကျွန်တော်မလိုချင်တော့ဆိုဖြတ်ပြလိုက်မယ်ဒုံမတိုင်းပြန်ထွက်လိုက်မယ်ပြီးရင်နောက်တစ်ခုဒီကျွန်တော် filter ပဲပြီးသွားเนาะ filter မေးဆိုတော့ခုနကြိုက်တာရွေးလို့ရရเนาะအများကြီးရှိရเนาะအဲ့ထဲမှာကျွန်တော် filter မပြီးတော့ adjust လုပ်မယ် adjust ကမှကျွန်တော်ဒီ color grade ပေါ့နည်းနည်းလေးကျွန်တော်အခုရွေးထားတဲ့ color ပို့ပြီးအဆင်ပြေအောင်ကြည့်မယ်เนาะ color grade လုပ်မယ်ဆိုရင်သူကအစကတည်းက filter နဲ့ adjust ကဟိုဘက်ဒီဘက်လေးကတ်ရလေးကတ်ပါလာပြီးသားပါเนาะ adjust preset တွေ adjust ကိုတစ်ချက်နှိပ်ပြီးတော့ကျွန်တော်ဒီမှာ color grade လုပ်မယ်ဆိုရင်အရင်ဆုံးကျွန်တော်တို့ရဲ့မှာ video ဒီเนาะ brightness video ရဲ့ brightness ကိုကျွန်တော်တို့တစ်ချက်ကြည့်ရပါတယ်ကျွန်တော်ရဲ့ဒီ video ဆိုရင်ကျွန်တော်ကအမှောင်ချပြရိုက်ထားတဲ့ဖြစ်တဲ့နည်းနည်းလေးမှောင်နေပါတယ်မှောင်နေပေါ့နော်မှောင်တဲ့ဘက်ကိုသွားတယ်ဒါကြောင့်ကျွန်တော်ရဲ့ရုပ်နည်းနည်းလေးလင်းတဲ့အထိကျွန်တော်နည်းနည်းလေးbrightness ကိုမြင့်ပါတယ် brightness ပါနော်နည်းနည်းလေးချက်မြင့်ပါမယ်ဒါလောက်ဆို8 5ကျွန်တော်9လောက်ပဲထားမယ်ပေါ့နော်9လောက်ဆိုရင်ဒီကောင်ကျွန်တော်ရုပ်နည်းနည်းလေးလင်းလာလို့ခံစားရတယ်ပြီးရင် contrast ကိုသွားပါမယ် contrast ကကျွန်တော်ဒီကောင်ကို short လိုက်မယ်ဆိုရင်အရောင်ဖွယ်ဖြစ်သွားတယ်တိတ်မမိုက်တော့ဘူး contrast ကိုနည်းနည်းမြင့်ပါတယ်မြင့်များလွန်းသွားတယ်သူအရောင်ကြီးတွေကလေတောက်ကျစ်နေတာဖြစ်သွားရပေါ့နော်မဲဟာဆိုလဲမဲတူပါအဲ့လိုပုံစံဖြစ်သွားတယ်အဲ့ကြောင့်ကျွန်တော်ကဒီနည်းနည်းလေးတော့များတယ်ပေါ့နော်ဒီကောင်ကျွန်တော်ဒီကောင်အနေထားရကျွန်တော်က video quality အနေထားရကိုကျွန်တော်ဒီကောင်မြင်တာပေါ့နော်ပြီးနောက်တစ်ခုဒီ saturation မှာ saturation ကကျွန်တော်တို့ရဲ့မှာအရောင်အပြာရောင်ဆိုပိုပြလာမယ်အနီရောင်ဆိုပိုနီလာမယ်အသားရောင်အညိုရောင်နေဆိုရင်ပိုညိုလာမယ်ပေါ့နော် okay saturation ကိုနှိမ့်ချလိုက်မယ်ဆိုရင် color no color ဖြစ်သွားတယ်ရော့ color တွေမှိန်သွားတယ် saturation ကပိုများရင်များဆိုလို့ color တောက်လာတယ်ဒီမှာကျွန်တော်ကြည့်ရမယ်ဒါဆိုရင် color အတောက်ဆုံးဖြစ်သွားပြီလားအပြာရောင်ကြီးတအားပြသွားပြီတဲ့လားเนาะအဲ့ခါကျတော့လည်းမလှတော့ဘူးเนาะတဘာဝမဆန်တော့ဘူးပြောချင်တာเนาะအဲ့လောက်ဒီလောက်ဆိုရင်မစိုးဘူးလို့ပြောလို့ရတယ်เนาะ okay
နောက်တစ်ခုပြမယ်နောက်တစ်ခုဒီကျွန်တော်ဒီ brilliance ပါတော့ brilliant လားအဲ့ဒါပါလဲများသောအားဖြင့်ကျွန်တော်ဒီ brilliant ကတော့ကျွန်တော်ဒီbrightness နဲ့အတူတူပါပဲဒီကောင်က overall brightness ကိုချိန်ပြီးရအနေထားပဲပေါ့နော်ဒါလည်းကျွန်တော်နည်းနည်းလောက်ပြင်လိုက်မယ်ပြီးရင် sharpness ပါဒီ sharpness က okay ဘယ်လိုပြောရမလဲဒီ sharpness ဒီတော်မှာဆိုရင်လေဒီ sharpness ကောင်းတဲ့ video တွေကပေါက်တယ်ဘာလို့ဆိုတော့အဲ့ဒါကိုကြီးတယ်လို့ထင်ရတယ် sharpness ကလေ sharpness များရင်များဆိုလို့ကြီးတယ်လို့ထင်ရတယ်ဘာလို့လဲဆိုတော့ဟိုသပင်တစ်ချောင်းချင်းစီကိုလိုက်မြင်နေရတဲ့အထိကို sharpness ကလုပ်လို့ရတယ်ခုနကတော့ဆိုရင်ခုကျွန်တော်ဘာမှမထည့်တော့ဘူးဖဲလို့ဆိုကျွန်တော်ရဒီမျက်လုံးဘယ်လိုပြောဟိုလေမျက်မှန်ကိုတခြားကြည့်တာ sharpness များလို့လိုက်မယ်ဆိုမျက်မှန်ရဲ့တောက်ပြောင်သွားတယ်လားလက်ကအစားလက်ချောင်းနေရအစားတစ်ချောင်းချင်းကိုမြင်နေရတယ်လို့မျိုးဖြစ်သွားတယ်မျက်လုံးတွေကမျက်အိမ်တွေကအစားဗျာဟိုဟာဖြစ်သွားတယ်လိုက်ပြီးအရာလေးပေးထားသလိုတောင်ဖြစ်သွားပြီပြောချင်တာလေဒါ sharpness ကိုပြောတာ sharpness ဒီကျွန်တော်ကောင်းတယ်မြင့်ထားလိုက်ကျွန်တော်90လောက်ဒီကျွန်တော်ထောက်လိုက်မယ်เนาะနည်းနည်းလေးပို့ပြီးတော့ live ဖြစ်တာပေါ့เนาะ okay HSL ကတော့ကျွန်တော်ဒီ hue ဘာညာဒါလည်းကျွန်တော်မပြင်ပါဘူးဒါလေးတော့ပြင်လကားနေရင်ဟိုတိုင်းမလို့ပေါ့ပြောချင်တာเนาะမလို့ဒီကောင်နေမလို့ color wheel တွေပါတယ် color wheel တွေကတော့ဒါ PC mode အတွက်ပေါ့เนาะပြီး highlight ပါမယ် highlight တစ်ချက်ကြည့်မယ် highlight ဆိုဒီမှာကျွန်တော်ရဲ့မျက်နှာမှာဆိုရင်ဖြူနေတဲ့အပိုင်းဒီပိုင်းဖြစ်တယ်ပြီးရင် highlight ဖြစ်နေမယ်အယောင်တောက်တဲ့အပိုင်းပေါ့เนาะအယောင်ပို့ပြီးတော့မျိုးလုံးတွေကိုပိုလာစေတဲ့အပိုင်းကအနားလေးတွေဖြစ်နေဖြစ်တယ်ဒီကောင် highlight ကိုညှစ်လိုက်မယ်ဆိုရင်ဒီကောင်လေးတောက်လာတယ်ပြီးဒီဘက်ကအလီအောင်ကြီးတောက်လာတယ်နောက်ကအလီအောင်ကြီးတောက်လာတယ် highlight အဲ့ဒါ highlight ကိုပြောတာပါ highlight ကကျွန်တော်နည်းနည်းလောက်တော့မြင့်ပေးတင်တယ်ပေါ့เนาะနည်းနည်းလောက်တော့မြင့်ပေးလိုက် okay full လောက်ပေါ့เนาะပြီး shadow သွားမယ် shadow ကကျွန်တော်နည်းနည်းနှိမ့်ပေးရပါတယ်ဘာလို့ shadow နှိမ့်ပေးရလဲဆိုရင် shadow များရင်များဆိုလို့သူကအဲ့လိုဖြစ်သွားတာ shadow နည်းနည်းလေးနှိမ့်ပေးခြင်းအပြင်ကျွန်တော်တို့မဲစေတဲ့အရာတွေပို့ပြီးမဲစေပါတယ်ဟိုအနက်ရောင်ပို့မဲစေရပေါ့အဲ့ဒါဖြစ်ခြင်းအပြင်ကျွန်တော်တို့ဒီဟိုကင်မရာကောင်းကောင်းနဲ့ရိုက်ထားတဲ့ video footage ပုံစံဖြစ်သွားတယ်ပေါ့เนาะကျွန်တော်တို့ဒီကျွန်တော်ရုပ်တရားလေ okay အခုကတော့ temperature ပါ temperature တော့တည်ရတိုင်းပဲဒီအောက်ကိုရောက်လေ6ပေါ့เนาะ minus ရောက်သွားလေကျွန်တော်ဒီအပူချိန် minus ရောက်သွားတယ်ပေါ့เนาะဒါကျွန်တော်တို့ရဲ့မှာ video ကဟိုအေးတဲ့အရာသားလေးဝင်သွားတယ်ပေါ့เนาะဒီကောင်မြင်သွားဆိုရင်1ဖြစ်သွားတယ်ပေါ့เนาะ1ပေါ့เนาะနှွေးသွားတယ်ပေါ့ဒီကောင်တော့ကိုကြိုက်တယ်လို့ပါကျွန်တော်ကတော့နည်းနည်း short လိုက်တယ်ဘာလို့ဆိုကျွန်တော်အပြာရောင်ဖြစ်သွားတယ်ဖြစ်တယ်လေရာဒီဥဒုအေးနေရပေါ့နည်းနည်းလေးပြနှမ်းလေးဖြစ်သွားအောင်ပေါ့เนาะ HUE ဒီဘာမှမလုပ်ဘူး channel ဘာမှမလုပ်တော့ပါဘူး okay ဒါလေးပါပဲဒါကျွန်တော်ဒီကောင်ဒါကျွန်တော်ဒီပုံမှန်အဲ့လုပ်တာပါเนาะဒီကောင်ကိုကျွန်တော်တစ်ချက်ဒီကောင် original ပြမယ်ဒါက original ဒါကကျွန်တော်တို့ color grade လောက်ထားတာဒါက original ဒါက color grade တော်တော်ကိုကွာပါတယ်เนาะဒါ original ဒါက color grade เนาะဒါကျွန်တော် CapCut နဲ့ပဲရှိသေးရเนาะဒါက color grade เนาะဒီ Premiere Pro တို့ Final Cut တို့ဆိုရင်ဘယ်လောက်တောင်ကောင်းလဲဆရာစဉ်းစားကြည့်လိုက်เนาะဟုတ်ကဲ့ပါဒါကတော့ကျွန်တော်ကဒီ CapCut မှာကျွန်တော်ဒီ video တစ်ပုဒ်ကိုကျွန်တော်ဟိုပါပေါ့ effect တွေ filter တွေပြီးရင်ကျွန်တော်ဒီသုံးပြီးတော့ color grade လုပ်တဲ့နည်းပြပြပေးခဲ့တာပါเนาะ filter ကတော့ဒါသူ့ရဲ့မှာ template ဖြစ်ပါတယ် adjust ကမှာကျွန်တော်တို့ကတော့ကျွန်တော်ဒီ color grade လုပ်တာဖြစ်ပါတယ်เนาะ okay filter ကတော့ကိုကြိုက်တာတော့သုံးပါเนาะဟုတ်ကဲ့ပါဆိုတော့ဒီနေ့ဗီဒီယိုကဒီလောက်ပါပဲ